开出的钱哦，这一窝子呢，给我问的老爷，都他妈没能力啊！要不就谁那个？不是谁能好得那个嘛？不对，都一样，特别歪，六个八家，对吧？不知道在那钱下都不低。现在就是出现不了吗？电话没时间来代拨的。哦。就是买了回来面子，嗯，钱的话，嗯，后面来着回来没拿到，我，就是说，是找那些赔钱的一样的，啊，人家省点钱，啊，就说哎，钱的话不多，但是没得，没得压力还得行，啊，比如说你也不会行，比如说没得也不会行，哦，哎，不会的，怎么会？啊，没得也不会，没得也不会，嗯，但那些人不会，嗯，就说我，把我给弄的死了不见家了，我这话得有点难，每天回来，待会待会就来，待会待会来小便我了。哎，没人瞧你，演到那片子又呆呢，来么瞧你咯，笑你呢对啦，我拢笑你，本来来么巴罗，本来鸡巴就加大个了，再讲了，片子又呆一边了，搞个网也笑死了，片面下来个网下呢，我那要瞧有啷个的，瞧啷个啷个的，巴罗啦，第六，然后嘛，他快叫去，哎没钱，他快叫没钱，你就只能干个一排呢，就他快叫就弄呢，包不了干个多一排呢。哎呦，带回多少枚出来做？就让我摇一把吧。那过年不成，带回家我给你摘呢。回家为啥？不要摸那包啊！包你讲我没有。那钱比比了，偷偷的等着来吧。哎不，等那啊，多里那得要办那样。就弄多要呗，那我弄哪样？多要呗，就弄我都干吧。哇，哎，懂得会干了。多少比了？多少比了？就弄，我们那姑娘来了，可比就弄两小来着，你给生了哪一老来着？啊，就是看你不要，还是看嘛，就是没注意，都没差别，也不好着。哪里啊？就为了嘞，这大白的留留我好，都没差别，他们那么叫，别说。我上完班的都差别了，都差不多了，这出来回来，哎，没叫这里来，叫到你，来叫回来，过来来没地道，现在来不下得了，来没地道，第二条来多有钱了，来没去，对了，当我微博呢，来没去，来多有钱了，要叫谁叫嘞？你讲那垃圾堆有啥笑话了？现在没没有，我没没堵了。哎嘛，讲你那么烂作弊了，讲你是讲得那么烂作弊，多少了？还得伢老，我那伢那一回老弟哟，不得老哟，伢少。得老也就那个事情，事情木，而且事情，事情拉可以哟。我说湖北讲得烂死的，还不烂烂没路家的，还烂多没作弊，搞烂。哎，伢那一回老，叫那老烂太少来着，我那。现在外国来了就爱鸟叫，叫的阿妈就给猫猫看嘛，这边烧的就猫叫，叫叫着弄的，看来我也是听我代表有吃看哟，还叫着弄的，他们都偷的。那现在老外呢，烧有给猫猫来的，你给生的，生阿老弟嘛，哎我来点了，哎母的就完了，拉了拉了拉了，我来母的就完了，母的就弄等那个就弄马皮那嘛，就老牛皮整牛皮，这边牛。就就那都我都敢改那个哈，对吧？你在那里毛病啊？没的，你讲地方嘛，就地方话呢，十七一万呢，一度呢了。你讲都边嘛，就在那头上了，就那边边上在那里头了。啊，那我穷的嘛，一年有电费了，没有你看到，没你看到就不能你来呢，给我对嘛都。啊，就那呀，不有病嘛，我老不行，哎呦，办卡老不行，办卡老就办不了了，就那么多的，俺老不行。毛病就是说，阿妈带他了。哎呦，哎呦，没得那个嘛，哎，毛不肥呢，就说第六节毛蛋又回来，我烂第六一，第六烂嘛，第六烂就说我第六节毛蛋工又回来了。那边招销嘛，那个公司工作，哎，用那地方干嘛不？嗯，那我就说，都罗阿的，哎，都罗阿的，都罗湖北白嘛，那你也是的，对不？那你比较孬路，都罗比湖北是湖北，多比较，第一次讲都讲湖北的工交不了，湖北的工啊。好多单车嘛，就我底下开路，那边嘛，要不的，啊，打着包没问题呢，那边要不的，哎，那个，现在哪有土的嘛？哎，没过来，不会呢，就那路湖北这个，好啊，好嘞，开路的钱哦，这一窝子呢，给我问的老爷，都他妈没能力啊，是开路子的呀，所以不老不交，我你啦，我都生意的，保不你的。哎，找不到摊了，嘎啦嘎啦的打了，是，人家到叫我，
တက်လိုက်ပြီးတော့ကျွန်တော်ကတနက်တည်းဟိုမှာလူဝတ်ဒီမှာအဲ့တော့ဖင်တရွတ်တိုင်းလက်ရေးကြီးကိုတိုက်ပြီးအဲ့ညောက်တော့ပြီးတော့မှဝင်ရမှာဟုတ်ပြီတော့တနက်ကိုပြန်ထောင်ပြီးတော့ကျွန်တော်ကမဂဇင်းကိုမြည်ကြည့်တဲ့လောက်ဆိုင်နေတယ်စိတ်ကဖွင့်ပြီးသားအော်တိုဆိုင်တာဟိုကောင်ဟိုဘက်ပြန်နေယူလိုက်ပြီတော့ဒီဘက်ပြန်ယူလိုက်ပြီလိုမျိုးဖြစ်ချင်တော့အဲ့ဒီသွားတဲ့လာတဲ့ရှင်းပွိုင်းအယောက်20လောက်ကကျွန်တော်ဟိုဘက်မှာကင်းပွိုင်းတစ်ပိုင်းထားထားတယ်ကျွန်တော်ကဒီဘက်ကျင်မောင်တန်းနေဟိုဘက်ကင်းပွိုင်းတစ်ပိုင်းရှိတယ်အဲ့ကင်းပွိုင်းအကောင်လေးတွေ့သွားတာတွေ့တာကြားတာတော့တမင်းထုတ်တက်ယူရင်းနဲ့အဲ့တက်ယူရဲ့ကောင်တွေ့လိုက်တာဒါမှမဟုတ်ဒီကောင်လေးကတွေ့ပြီးတော့သူ့ကိုတွေ့လို့ဆိုရင်ကောင်လေးတက်ကြည့်တာအဲ့အဲ့တဲ့မျိုးပေါ့ဘယ်ဟာလဲတော့မသိဘူးအဲ့တော့အဲ့ကောင်လေးကအဲ့ရလမ်းမကနေကျွန်တော်တို့ဒီဘက်မှာရှိနေပြီဆိုပြီးတော့ဖျက်မင်းဆင်းလာခဲ့ဖျက်မင်းတို့ဆင်းလာခဲ့ဘုဆင်းလာနောက်တက်လာခဲ့မှာမသိဘူးသူ့အိမ်ကထွက်ပြေးသွားတယ်လူကမကြားညခုသနဲ့ချင်တာသူမသိဘူးတက်လာရောမသိဘူးအဲ့ကောင်လေးကသူ့သနဲ့ချင်သူမသိဘူးတကယ်60ကျော်ကြီးချင်တာသူမသိဘူးမင်းတို့ပြည့်ရည်လာတယ်ဆင်းခဲ့တယ်ငါတို့ဘာမှမလုပ်ဘူးကွာ။ညပြည့်ပြီးရောရန်သူကြီးမိတ်ဆွေပြေကွာဆင်းခဲ့တယ်။အဲ့လိုသူတို့ခဏခေါ်နေတော့မဆင်းတော့ဘူး။တန်တိတ်နေကြတော့ဒီဘက်ကကျွန်တော်စိတ်မူကတော့ဒီမှာစကားပြောနေတော့ကပ်ပြီး။စိတ်မူကဟိုလောက်မှာကျွန်တော်ကဒီနာလောက်လမ်းဒီလိုဒီလိုတော့လမ်းအောင်သူစကားပြောနေကျွန်တော်ကြားနေရ။အောက်ကောင်နေကြားမှာပဲစကားပြောတော့အဲ့ရက်ဖုတ်ကတော့ဖြဲပြီးတော့ခေါင်းလည်းပြူပြီးတက်တော့ဟာဘုံကအများကြီးဟပြီးထွက်ပြေးတော့မှအစ်ဒီမူကဖောင်းသူကြည်ထွက်ရတာကျွန်တော်အော်တိုကုတ်ပဲလေဒီ55တူအဲ့နေရ55တူကုတ်တာကြည်ဘောက်ကနှစ်ဘောက်ပဲပါတယ်ဘူးကောင်ဝမ်းနှစ်ဘောက်ဘောက်ကဘူးကောင်ဝမ်းနှစ်ဘောက်ကအမီတလုံးလေးဘောတက်တယ်မြန်မာမြန်ရှုံးနေလဲပါပဲအကျော်ရှုံးနေတော့ဘူးဆွဲပြီးတော့အဘကြီးနဲ့အဲ့နာလောက်ကိုတိတ်ပြတာတွေးကြည့်အဘကြီးတိတ်ထုတ်ခိုင်းတာဘယ်ဒီကုတ်ကြလမ်းပေးရနေပြီလမ်းဘောက်လမ်းလို့အဘကြီးကကြီးကြီးအစာတွေရောသွေးစာတွေရောခြေထောက်ကြီးတွေရောအာရနောပုတ်ခဲတာဟုတ်လားအဲ့လိုကြည့်ပြီးတော့ဒီကောင်လေးကအရှိကပွိုင်မဲ့လာသေးတာဟိုနောက်ဆစ်ချောင်းကျန်နေတာဒီကောင်လေးကျွန်တော်တို့ပို့ပြီးအထူးဘာလို့ဒီကောင်လေးကျွန်တော်ပြန်ပြစ်နိုင်လို့ကျွန်တော်တိန်ထားတယ်ကျွန်တော်တိန်ပြလိုက်ရတယ်ဘလုံးရှိတဲ့တိန်ကိုတိန်ချပလိုက်မပြစ်နိုင်တော့အဲ့အနောက်ကောင်လေးကပို့ပြီးတယ်အဝင်းဆိုအနောက်ဆုတ်ဆုတ်တော့မှနားမှာအိုးဦးဒီဘေးနာကြတာထင်းထင်းနေတာကြောက်ကြတယ်မှမလို့မထီးတာကြည့်ကြပါလေဆိုတော့ဒီကောင်ကကြတော့အိုင်ကွန်ကျန်ခဲ့ကျွန်တော်ကျွန်တော်မဂဇင်းပေါက်ကြီးကျန်ခဲ့နှစ်ပေါက်လုံးကျန်ခဲ့တာကောင်းတော့မရှိတဲ့ကြီးကြီးကြီးဟိုဒီမဂဇင်းကြီးတော့ဒီကောင်ကကျွန်တော်ချုပ်ကြီးကျန်ခဲ့အဲ့အကျန်ကျန်ခဲ့ပြီရုပ်ကြီးပြန်ပြီးတန်းစီပြီးတော့မင်းတို့လူဆောင်လားပစ္စည်းဆောင်ပါညာစစ်တော့မှမပြောဆုံးနေပေါ့ဆုံးနေစီပြီးတော့မှအဲ့ဒါအကြီးကဲဘုံလားဆိုတော့အကြီးကဲနေယူပါတခါတက်ရှင်းလို့တက်ရှင်းတော့မှအဲ့ဒီပြန်ကောက်ပြီလားကတိကြီးလည်းဘာလို့ဆိုရတာတောင်းပါကြမဂဇင်းတွေကြီးကအဲ့လိုမဂဇင်းလေးဝင်ရခက်တယ်လေမဂဇင်းပေါ့ AK ပေါ့လို့ပုံအောင်စိုးသေးရဲ့ကြီးမှကြီးရအဲ့အမှသွားတဲ့နေမီချင်းတို့ကောက်ကက်ပစ္စည်းတွေကောက်အိုက်ကောင်တွေရှိရပစ္စည်းတွေတော့ကောက်ကက်ပြီပြန်ဆုတ်ပြီးတော့ချက်ချောင်းပြန်ဆုတ်ပြီးတော့မရှင်ပြီးပြီမရှင် complete အဲလမ်းမှာတောင်းနေဖေကောင်းကြည့်ရလစ်တာအဲတယောက်ပြီးတယောက်စစ်ပြီးသိမကြဟိုဘွားတွေကိုစီးပြန်တုတ်လာဟောင်းတွေကနောက်တော့ပဲအမှလေညနေကြီးစနေနိုင်စကားဖြစ်နေတာညနေ9:00မှာပြီးတယ်နဘွေအိုးသူကိုကြိတ်ပြီးကိုလေးသူတော့ပြန်ကြိတ်အာအမလမ်းလျှောက်သွားရင်လည်းအမစမ်းချောင်းကြော်တော့တောင်ရတေးလေးအပြန်ပထမပွဲပြီးအပြန်ကြော်သွားပြီးတော့ကိုရှိမှာစစ်စင်လူရှိတယ်သွားပြီးသူတို့ရှိရသွားတယ်ကိုစိတ်ချတယ်လေကိုရီကအလဲအလဲမဟုတ်သုံးမဟုတ်နှစ်ပုံလောက်မှာပေါ့နောက်နေရမှာပေါ့နောက်နေရလောက်ဟောနေစပြီးကြားလိုက်တာကားပိုင်းနဲ့ဖောင်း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 လို့ကားပိုင်းကြားလိုက်ตั้วบีโลเอาชื่อซิมูลิบีเตซอกันบีปูเนกုံเมียนตีตาเลยกုံเมียนเราเจอเราน้องว่าดีมาอยู่ดิดอยดีมาโหตองอะไรออริบีอ่ะเราเพ็ดตัวเราหัวจิกูตองโหไปตองอ่ะไม่ได้ตีตาดิอะไม่ทีกูไม่ทีก็ตรุอาชีพอ่ะดิเนี่ยโหไปกုံเป็ดได้ใช่มั้ยเราน้องอ๋อเนี่ยก้วยตัวจองก้วยตัวอ่ะมาเราโหจะยกไปเนี่ยกองกองเลยกูได้ปีดีอ่ะเว้ยโหตู้เสียเนี่ยตัวคอนแทคเยอะฉิอย่างซะแล้วกูจะပြောไอ้เบยပြောไอ้ยောက်တော့တော့တီးပြီးတော့กูก็ไม่ติดหูกูเนี่ยจ๋าได้ไอ้ป่าตัวอ่ะดิกูหลุดเลยไม่รู้เนี่ยเออแล้ว तू ပြောแล้วกูเสียไอ้คอมเมนต์เนี่ยซะลงนี่เปลี่ยนซิซะลงนี่เปลี่ยนซิในเฉยมาอ่ะมาเราไลฟ์เนี่ยปาได้กองกองละมาติดละมาเปลี่ยนอ๋ออะล่ะไอ้ซิมิ่ดจนไอ้ตรงอ่ะ6รอบก็พะแนกูซี้ดาไอ้ตรงกูซี้ดาพะแนก็17จีซะลงนี่ยောက်นี่ดิစတိကြီးနဲ့ဘလို့တော့ပြေးမှမရတော့အဲ့သူတို့ဝုံလုံးနေချင်းဖနက်ကိုကောက်ချွတ်နေရတော့ဒီကဖနက်ကုန်းချွတ်နေရစမ်းကြောင်းတော့ဖနက်ကြီးချွတ်ထားခဲ့ပြီးတော့အဲ့သူပြောတဲ့ဘာလဲချိုကလက်တော့ပေါ့ဖတ်တယ်ပေါ့
ဒီတော့တက်ဆိုသွားလိုက်တော့အရှိမကတိစူးမင်းဟိုကပြီးတော့ဥစားချက်ခဝါးကြီးနဲ့နင်းလိုက်စူးတွေယူနင်းလိုက်စူးတွေယူကဲလိုက်လဲစူးတွေယူအာယူအဲ့မစကူးမဆိုင်နေပြီအဲ့ဒီတော့ဖတ်တာဒီအဖတ်တက်ပြီးအုပ်လိုက်အပြားလိုက်ဝင်လာပြားခံနေပါအတော့ဝစ်ထားလို့ပြောတာဟိုဘာလို့ရန်ကုန်အရှိတက်တယ်မလို့အဲ့ကျွန်တော်အာဘီဂျီနဲ့ထုတ်ရတယ်ဟိုအယူလေးကဖွားတယ်ဖွားနေပြီးပါဟိုပထမဆုံးခက်ကြမ်းကြမ်းတွေ့ရတယ်ပွဲတယ်မအဲ့ပွဲပါนี่อ่ะเราတို့ဒီလောက်ပွဲတပါကြီးနေရကိုလည်းမပြေဘူးလीကိုနဲ့ကုပဲသွားနေရဆိုပေမဲ့ဟိုဒီဘယ်တဲ့ဆိုင်ပြစ်တာပဲရှိသေးတာဟုတ်ဒီဟာကျတော့ဂျူလီယာစစ်ကြောင်းကြီးနဲ့ကိုရီးယားလည်းဂျူလီယာစစ်ကြောင်းသွားဖြတ်တဲ့ဟာဆိုတော့ဒီလောက်အလှုပ်ရှားကြီးတယ်ဟိုအထိုင်နေကြီးပဲကောပေတိုင်းလောက်တယ်ဆိုရင်ဒါဆုတ်မယ်ဆိုရင်ဆုတ်တယ်တက်မယ်ဆိုရင်တက်မယ်ဟုတ်လားခြေနေကြီးပြီခြေနေကြီးပြီလောက်တော့ဒီမှာကျအဲ့လိုမဟုတ်တော့ကွဲလဲကွဲဝိုင်ရှက်လို့အဲ့ပုံကပြီးအဲ့ဒါပြန်ဆင်းတယ်ဆင်းပြီးအဲ့ဒီဟိုဟာဘေးနားကိုသွားအဲ့ဒီတောင်ဟာဘေးနားကိုသွားတော်ပြီလားသွားတော့မှသူကအဲ့ဒီတောင်ဟာကိကိုဖြတ်ပြေးလာခဲ့တယ်ဟိုဘက်တောင်ဟိုလှမ်းကြည့်ရင်တွေ့နေရဖြစ်ကျင်တော့ဟိုဟာကတောင်ဟာကလည်းဟိုဒီပြောင်းနေရတယ်ဒီလောက်ပဲကြီးအဲ့လိုဘလူပြေးရတယ်ဆိုပြန်ပါဒီကလည်းခရိုလက်ဆွဲလို့မရခရိုဆွဲနေတယ်သွားလို့မရမတက်ရကြီးတပြေးလို့မရကုန်းကုန်းကြီးဟုတ်လားကြီးဒီပြေးတော့တပွဲဖြစ်နေဖြစ်နေရတော့စောတယ်ကောဘုံစောတယ်အကျွန်တော်ကြံတဲ့လူတွေပြန်ရုပ်ပြီးတော့အဲ့ရုပ်ပြီးတော့အဲ့ဟိုဒီဘယ်တဲ့တဲ့ကောင်းတော့ပြန်ရကုန်းရကုန်းတက်သွားအဲ့လိုပြေးလိုက်ကုန်းလိုက် cross way လိုက်ပြေးလိုက်ကုန်းလိုက် cross way လိုက်တက်သွားပြီးတော့ကိုလည်းရောက်လို့ရောက်တော့အမှသူတို့ဟိုဘက်ဒီဘက်ဗရင်ဆိုင်ကြီးအနောက်မှာဟိုဟာလိုမျိုးခရုတ်ကြီးလိုမျိုးတူထားတယ်ကျင်းချင်းသွားတယ်ကျင်းတော်တော်ဟောင်းနေပြီအဲ့ချက်ဝင်ပြီးတော့ပလက်လန်ဆလိတ်တောင်းကြီးလည်းမထုံတော့ကွာဆလိတ်တို့ရဲ့ဟိုကပြစ်နေကွာအေးစီယဆလိတ်တောင်းအဲတငင်းတကောင်တော့ cross cross way ပြောင်းပြူလာဒီလိုဆိုအမေကဟုတ်ဒီလာပြီးတော့ငါကောင်သူကရေပူးလေးထုတ်တာကွာစလိုက်တာအဲဘုံလေးပြစ်တာပြစ်တယ်ကိုမပြစ်ဘူးမပြစ်နိုင်တော့ဘူးဟောဆိုကိုပြစ်ပြစ်ကွင်းကိုမသိတော့ဘူးလေကိုပြစ်ညွန်းပယ်နေမှာကိုမသိတော့ချက်ကောင်ပြစ်ကိုထထွားရင်ကိုရှိပဲကြည်လာမှာကိုမှမသိတာကြည်အဲ့ဂရုချင်းနဲ့ကြည်ကတောက်တောက်ပြက်ရွှဲရွှဲရွှဲနဲ့ကိုလေးစလိုက်တာအဲရအဲ့ဒါလည်းပြီးရပြီးရောဟာလေကျွန်တော်အဲ့ဘက်ကပြစ်တာခတ်တာလေးနည်းနည်းရှယ်သွားပြီအဲ့တော့ဆက်လက်နေပါဘူးကျွန်တော်မှပါမှာတော့ဆက်လက်နေလာကုတ်ပြီးတယ်ကျွန်တော်အပွဲဟိုကပွဲဘက်ကလာကုတ်ပြီးတော့ဟိုဘက်ကတော်တော်ညင်သွားကြတယ်ကျွန်တော်ပြန်ရွေ့စစ်ကြောင်းပြန်နောက်ဆုတ်ပေါ့အပြစ်နေကြတော့နောက်ဆုတ်တယ်တကယ်ပြန်ဆုတ်ပြီးဘယ်သူထိခဲ့လဲပါညာဆိုအဲ့တပွဲလုံးမှာအဲ့ကောင်တစ်ကောင်ပဲလက်မပြတ်သွားကျွန်တော်ဘူးမှမထိဘူးဟိုရဲ့ဆိုစစ်ချက်ကောင်ကောင်းတော့ဆက်လောက်ရတယ်စီးတော့များလည်းရတယ်တော့အဲ့ရပြီးတော့ဟင်ပြန်ဆုတ်တော့ညနေ9:00တူမိုးချုပ်တော့အဲ့တော့လူနာကိုကောင်လည်းလူနာဆိုတော့ကြောက်ပြန်မယ်လို့အဲ့ပြန်မဆိုရကားဒီဒီလာလို့ပြောဆိုမိုးကတားရွာတာကိုခါလာလို့ပြောအခါလာလို့ရတဲ့နေရာထိကိုလမ်းလျှောက်ရတယ်အတက်တော်ကလမ်းလျှောက်တတ်တာအစင်းတော်ကလမ်းလျှောက်စင်းတာအဲ့ပေါင်နေလဲပုံဖင်နေလဲပုံနေပြီတဲ့လားလမ်းလျှောက်တာအဲ့ကွတ်တာကွတ်တာဖြစ်ကုန်ဖက်နဲ့လည်းမပါဘူးချက်ကလည်းစူးရစူးတာကကျင်းဆက်နေအဲ့နဲ့ပုံတိုးတိုက်နေတာဒီကြီးအရှိတိုက်သွားတဲ့ကောင်တွေအတိုင်းနောက်ကလိုက်တိုက်တာနော်ဒီဒီတိုက်တဲ့ပြေရတာစူးရမီရမရောက်ခဲ့တဲ့တိုက်ပွဲအဲ့ဒါတော့မှမရမှမရစူးစူးရမီရကိုမတက်ခဲ့ဘူးတိုက်ပွဲ